ခုကကျွန်တော်ဒီခုလာမဲ့ဒီအဲတလာပိုင်းမှာကျွန်တော်အဲအင်ကယ်လေးနဲ့ကျွန်တော်အဲယုံကြည်ကတကားဝင်မယ်အဲပြီးရင်နှစ်လပိုင်းမှာမဖွေးဖွေးနဲ့ကျွန်တော်တကားဝင်မယ်အဲဆိုတော့သုံးလပိုင်းသို့မဟုတ်လေးလပိုင်းမှာကျွန်တော်ဇလန်တွဲတစ်ခုလောက်ပြန်ဝင်မယ်ဟုတ်ပွင့်နေရယုံကြည်ကသူက romance အဲပုံညခင်ရဲ့ဝတ္ထု romance ပါမယ် comedy ပါမယ်အဲအဲ့လိုလူငယ် fancy ကားလေးပါဟုတ်အဲနောက်တစ်ယောက်ပါသေးတယ်အဲသူတို့ပိုင်တကွန်လို့လည်းပြောတယ်ဟုတ်အဲခံစားမှုကတော့ဘယ်လိုခေါ်မလဲပျော်တာပေါ့နော်ပျော်တာပေါ့ဆိုတာကဟိုကျွန်တော်တို့ဒီဟိုယုံကြည်ဒီရုပ်ရှင်မှာယုံကြည်မှာယုံမာလာကြီးရဲ့ပြိတ္တတွေအတွက်ကိုယ့်ရဲ့အနုပညာလေးကိုချပြခွင့်ရတယ်ဆိုတော့ပျော်ပါတယ်ဘာလို့ဆိုတော့ယုံမာလာကြီးရဲ့ပြိတ္တတွေကြတော့လေတချို့တွေလေးတွေကကျွန်တော်တို့ TV မှာလာတဲ့ဇလန်တွဲကိုမကြည့်ရတဲ့တွေလည်းပါတယ်ဆိုတော့ယုံမာကိုယ့်ရဲ့အနုပညာဟိုစွမ်းအစလေးကိုလာကြည့်ပြီးရတဲ့အတွက်လည်းဟိုကျွန်တော်ပျော်ရတယ်အဲ့လိုမျိုးပေါ့နော်ပရိသတ်ကမတူဘူးဖြစ်နေတယ်အဲ့လိုမျိုးလေးဆိုတော့ကောင်းပါတယ်ကျွန်တော်နောက်ပိုင်းလဲကျွန်တော်ဒီယုံကြည်ကားတွေမှာဟိုကိုယ့်ရဲ့ဟို role လေးတစ်ခုအနေနဲ့ကျွန်တော်ပါဝင်ပြီးတော့တယုတ်ဆောင်သွားမှာပါဟုတ် excited ဖြစ်တယ်ဆိုတာကအာမပွေးနဲ့ကတခါမှတွဲပြီးတော့တယုတ်မဆောင်ဘူးဟိုကြောင်ညာလေးတော့ရိုက်ဖူးတယ်ရှိတယ်ဒါပေမဲ့တွဲပြီးတယုတ်မဆောင်ဘူးဆိုတော့ဒါပထမဆုံးတယုတ်ဆောင်ရမယ်ဆိုတော့အရန်ရင်ခုန်တယ်ပြီးတော့မပွေးရတည်တဲ့အချိန်မှာ item mine ကပြောစရာမလိုအရန်ကောင်းတယ်ဆိုတော့သူ့ဟိုသူ့ကိုလိုက်မိဖို့အတွက်ကျွန်တော်စူးစမ်းရမယ်ဟုတ်မပွေကြိုက်တယ်ဆိုတာသူ့ရဲ့ item mind နေလဲကြိုက်တယ်ပြီးတော့သူ့ရဲ့ပွင့်လင်းမှုကိုကျွန်တော်ကြိုက်တာ तू ကဟို तू ကသူကမင်းသမီးမလို့သူက celebrity မလို့ဆိုပြီးအဲ့လိုမျိုးကြီးမဟုတ်ဘူး तू ကတာမန်လူလိုပဲသူ့နေတယ်ဒါပေမဲ့သူ့လို့ပေါ့ तू ဘယ်လိုခေါ်မလဲစူးစမ်းတယ်အဓိကဒါပဲလीเนาะအဓိကကျွန်တော်တို့တွေကဟိုပင်မန်းလာတယ်နွားဟိုဘယ်လိုခေါ်မလဲပင်မန်းလာတယ်အပန်းဖြည့်ကျင်တယ်ဆိုလို့ရှိရင်ယုံကြည်ကရုပ်ရှင်ယုံမှာကျွန်တော်တို့ကရုပ်ရှင်လာကြည့်မယ်အဲ့တော့မပွေက तू ပေးလိုက်တဲ့ပရိသတ်တွေကိုပေးလိုက်တဲ့သူ့ရဲ့အနုပညာသူ့ရဲ့ဒါဖြောပြမှုอ่ะကျွန်တော်တို့ကြည့်ပြီးတော့အပန်းပြေသွားမယ်သဘောကျသွားမယ်ဆိုဒါကျွန်တော်တို့အတွက် okay တယ်ဟိုအရာရာတိုင်းကိုဘယ်လိုခေါ်မလဲလိုက်ကြည့်နေကြမလို့အဲ့တော့သူ့ရဲ့ပွင့်လင်းမှုကိုကျွန်တော်ကသဘောကျတယ်ဟုတ်ပြင်မာစုံဘူးလားဆိုစုံဘူးတယ်အဲစုံဘူးတယ်ကျွန်တော် SP Bakery အတွက်လည်းကြော်ညာတစ်ခါဟိုလွန်ခဲ့တဲ့ဟိုဟာတော်တော်ကြာပြီပေါ့နော်အဲ့တုန်းကရိုက်ဖူးတယ်အဲပြီးတော့နှစ်ခေါက်သုံးခေါက်လေးခေါက်အဲ့လောက်စုံဘူးတယ်ဟုတ်မချေဘူးမပွေးရမချေဘူးအပြင်မှာသူကသဘောကောင်းတယ်သူ့သွားနှုတ်ဆက်ရင်သူပြုံးပြတယ်ဟုတ်ကျွန်တော်ရိုက်ခဲ့သမျှအခုဆိုဒါ၄ကားမြောက်၄ကားမြောက်ဖြစ်မယ်ပေါ့နော်အဲ့မပွေးနဲ့ရိုက်မယ်ဟာ၄ကားမြောက်ထဲမှာကျွန်တော်တို့လောက်ကွက်အရာဆုံးကားလို့လဲကျွန်တော်ပြောလို့ရတယ်ဘာတွေပြင်ဆင်လဲဆိုတော့နှစ်လပိုင်းအတွက်ဆိုတော့ဟိုကျွန်တော်ကတော့အဓိကတော့ဟိုလူငယ် fancy ကားဆိုတော့ကျွန်တော်ဘာမှအများကြီးပြင်ဆင်စရာမလိုဘူးဆိုတော့ဟိုအဝတ်စားပိုင်းလောက်ပဲကျွန်တော်စီစဉ်တယ်အဲ့ item mind ကတော့ဒီကျွန်တော်အပြင်မှာဖြစ်နေတဲ့ပုံစံတိုင်းပဲကျွန်တော်သွားမယ်ဟုတ်ကျွန်တော်တို့ခုမှစိုက်ရိမ်မှာဆိုတော့ဟိုကျွန်တော်တို့အကောင်းဆုံးစူးစမ်းမယ်အဲထွက်လာလို့ရှိလို့ရှိရင်တော့ကျွန်တော်တို့ပြိသက်တွေကိုဟိုကျွန်တော်တို့ပြန်ပြီးတော့ဟိုပြောပါမယ်ဘယ်တော့ပြမယ်ဆိုတဲ့အကြောင်းအခုလောလောဆယ်ကတော့ကျွန်တော်တို့ဒီကားကြီးကိုဟိုကောင်းဖို့အတွက်ကျွန်တော်တို့စူးစမ်းအောင်မယ်ဟုတ်